အပြာကားတွေကနေ fan ရှာရတော့မဲ့ယူကရိန်းနိုင်ငံဟာဒီ pornography video တွေနဲ့ပတ်သက်လာရင်ဒီယူရိုပနိုင်ငံတွေထက်ကိုစီကံပိုတင်းကျပ်ပြီးမှကန့်ကွက်တဲ့နိုင်ငံဖြစ်ပါတယ်ဒါပေမဲ့လည်းပေါ့နော်ဒီရုရှားနဲ့အခုလိုဒီတိုက်ပွဲတွေဖြစ်လာတာအလွန်ကြာလာပြီဖြစ်တဲ့အတွက်သူတို့နိုင်ငံကစီးပွားရေးတွေထိုးကျလာတာကြောင့်ဒီအခွန်တွေကောက်ရတဲ့အခွန်တွေကအရန်နည်းလာပါတယ်ပြီးတော့အကြီးဆုံးထောက်ပံ့ပေးသူဖြစ်တဲ့ US နဲ့ပေါ့နော်အခြေတင်တမန်ထရန့်နဲ့တမန်ဇလန်စကီနဲ့ပေါ့နော်အခြေတင်ဖြစ်ပြီးမှထောက်ပံ့မှုတွေလုံးဝရပ်ဆိုင်းသွားတဲ့အတွက်ကြောင့်မလို့သူတို့နိုင်ငံမှာရှိတဲ့ဒီဥပဒေအကြံပေးရပေါ့နော်ဒီလက်ရှိမှာဒီ OnlyFans ပေါ့နော် online ကနေသူတို့ဒီ porn တွေဒီ sex တွေ video တွေရောင်းနေတဲ့ဒီ celebrity တွေ influencer တွေစီကနေသူတို့ရရှိတဲ့အခွန်ဟာတော်တော်များတယ်ဆိုတာကိုဒီဥပဒေအကြံပေးကဒီတမနာကိုထုတ်ပြခဲ့ပါတယ်ဒီအကြံပေးရနေပဲပေါ့နော်သူဆက်ပြီးပြောတာကဒီ pornography ကို legalize လုပ်ပြီးမှသူတို့ဘက်ကဒီအခွန်တွေကိုသူတို့ကဆက်လက်ကောက်ခံမယ်ဆိုလို့ရှိရင်ပေါ့နော်ဒီနိုင်ငံအတွက်အများကြီးအခွန်အကျိုးတက်ရောက်မှုရှိတယ်ဆိုတဲ့အကြောင်းကိုသူဘက်ကထုတ်ပြောခဲ့ပါတယ်ပြီးတော့ဒီနိုင်ငံမှာရှိတဲ့ဒီရောင်းနေတယ်ပေါ့နော်ဒီ OnlyFans မိတ်ဒီ creator တွေကပေါ့နော်သူတို့ကိုဒီနိုင်ငံကအခွန်တော့ကောက်နေပြီးမှကိုယ့်ရဲ့ခန္ဓာကိုယ်ဓာတ်ပုံတွေကိုယ့်ရဲ့ခန္ဓာကိုယ် video တွေရောင်းစားတဲ့ဟာကိုသူတို့ကိုတရားစွဲတယ်ပြစ်မှုဒဏ်ပေးနေတယ်ပေါ့နော်ဒီကနေရတဲ့ပတ်စံကိုကျတော့သူတို့ယူတယ်ဆိုပြီးမှဒီလိုစန့်ကျင်ပြီးမှဆန္ဒပြတာတွေလည်းရှိလာပါတယ်ဒါကြောင့်မလို့သူတို့နိုင်ငံအနေနဲ့ပေါ့နော်ဒီဥပဒေအကြံပေးရဒီ law maker ကိုယ်တိုင်ကပေါ့နော်ဒီ pornography ကို legalize လုပ်ဖို့ရအကြံပေးလာတဲ့အဆင့်ကိုရောက်ရှိနေပြီဆိုတာကိုသိရပါတယ်